ိုင်းသားကျမရင်းနေပညာပေးရေးအစီအစဉ်ဆရာထက်သမားငါမေကတူမွေဝေဒါရေဒီယိုလာသောခွန်ခွန်အကောင့်ဒီပုံညအကောင့်မက်ရေဒီယို 102.5 เมกะเฮิร์ตซ์วิทยุเพื่อสุขภาพและการเรียนรู้Radio FM 102.5 MHz ရခိုင်တိုင်းရင်းသားဘာသာအစီအစဉ်ယူဝရင်ချင်းမှုနဲ့ရှိခိုက်သမိုင်းအစဉ်လာဖုန်းနံပါတ် 3999 9383ဒါပါမက်ဖရီဒီယိုအဖန်တရားနိုင်တာသမငါမီကဟတ်ရခိုင်တိုင်းအောင်သောဘာသာစီဆောင်က crossover ရီအကနေမှာထောက်လွှမ်းတောင်ဆက်ပြီးလို့ကောင်းရှိကဂျဲလူမျိုးများအပိုင်း၌ကိုထောက်လွှမ်းတောင်ဆက်ပြီးလို့ပြိုက်ပါရီဟောပါရောင်းကျွန်တော်ရခိုင်တိုင်းသောဘာသာစီဆောင်ကိုအပတ်စဉ်တလောင်းလာနဲ့ကာတာပတိနေဒီမှာထောက်လွှမ်းပြီးနေပါရီအကနေရခိုင်တိုင်းအောင်သောဘာသာစီဆောင်ကိုထောက်လွှမ်းတောင်ဆက်ပြီးလို့ကကျွန်တော်စင်မျိုးပြိုက်ပါရီဟုတ်ပါရဲ့ကျွန်တော်တို့ညီပြေအာကာတိဆိုထရီခရီတာဆိုရီတိခေါရှီကိုလေခန်းစားနောက်ဆောင်ပြေကပါမယ်အီတိခေါရတို့ညီပြေကုန်ခိုက်ရီပတ်မှာကျွန်တော်ရတိတောင်နေကညီပြေဝခိုင်ပရေဂီတေကရတိတောင်နေကညီပြေကိုတိုင်ကိုကြတောင်းဆိုထရီတိခေါတပုတ်ပါညောင်တိခေါကိုညီပြေကျွန်တော်ရေဒီယိုမှာအချိန်နောက်ကြလို့တွေ့ညီပြေမထောက်လွှမ်းလိုက်ရတယ်တိခေါရှီပါဟုတ်ပါရဲ့အီတိခေါညီပြေရတိတောင်နေကအွန်လိုင်းလောင်းကညီပြေတောင်းဆိုပြီးတဲ့ဆပ်ဖိုက်ပါတယ်ဒီတိခေါကိုတိခေါစာသတိကိုကြိုက်လို့ဆိုပြီးတောင်းဆိုထားကြပါခန်းစားနောက်ဆောင်ကြိုက်ပါမယ Relaxi, get to la ra, cru
video of fantia nai da tamanga mi ka has rakhain tai yong da pala si sai yo yin jin mu ne shikai tamai sin la phone number 3999336 dai zo ba chano ro ni bi ge jelly myo mya apai tai ko ro ni bi ge ko kon kha re ayo nai la ban law ga ဟုတ်ပါတယ်တလာပိုင်းလာမနေပြီကျွန်တော်ထောက်လောင်းပြဖို့ပါရတကယ်အင်္ဂလိပ်မှာနေပြီကျွန်တော်တို့ဂျယ်လူမျိုးများအပိုင်း၌ကိုတောင်းဆက်ပြလာဖို့ဖိတ်ပါရယ်လုံးရူဝီတဲ့ကြပြတ်သွန်းလာရူဒီကန်တာဂျယ်လူမျိုးများအပိုင်းတိုက်မှာဆလုံးဟင်ကေလာအူဘရူအကလုံးပေါင်းဖိတ်ပါရယ်အင်္ဂလိပ်မှာကနေပြီကျွန်တော်မျိုးများအပိုင်း၌မှာဇာအကလုံးအားရှင်သာဓုကောင်ပါလာပလေးဆိုစားကိုကျွန်တော် prepare ပြလာပါမယ်။ဟုတ်ပါရဲ့။ကျွန်တော်တို့နေပြီးကကရာစိတ်အောင်ရထရာလုံးနေပြီးကအားလုံးတိုက်ဆိုင်လို့ဟင်ကပါရီ။ price ရှင်၊ရှင်၊ pass ရှင်မိတန်တိကလွေးလို့လူသူတိုက်ဆိုင်နေကပါရီ။ဒီခါမောက်ဘဲလောင်ရှန်တို့ကခေဝါဥတန်တစ်ချက်နှစ်ချက်ကြောနေရတယ်။ရောက်ခါမှနေပြီးကအပေါင်းကရာစန်တယောက်တပတ်ခေါင်းအိတ်ဖို့ပြောင်းနေတဲ့ခါမှခေဝဥတန်တိထွက်လာပါလေကရာဒင်ဂျာဖရိုက်လို့တောင်းနေပြီးအပေါင်းရှောင်းအပေါင်းကရာစန်တာကခေဝဥတန်တိကိုဂရုမစိုက်ပြီနဲ့အဲ့ဒီမှာခေါင်းရှာအိတ်လေးပါလေကကောင်းမကရာလူတစုအပေါင်းတို့အင်ရှစ်တန်းခေါက်ကိုနေပြီးကလာခေါက်ပါလေယောအပေါင်းရှောင်းကပြေးလိုက်ပါလေအသူတို့လေညီမတိုက်ခေါင်းမှာသူပြီးကအပေါင်းရှောင်းကမိလိုက်တယ်ရေခါနေပြီးကအကျွမ်းရို့ထိုဖက်ရာကပါအကျွမ်းမေလာကိုဝမ်ကရောင်နင်းလို့ကိုဝမ်ကရောင်နင်းလို့နေပြီးကဂျေဇုပရုလို့ကုညီပြီးပါပရိုဗိုင်လက်ရေခါအပေါင်းကာဇန်တာကနေပြီးကဘိန်းဒိုလက်တတယောက်ဖိုက်တယ်ဘိန်းဒိုဆရာပါရေလက်တတယောက်ဖိုက်တယ်ရာနီကွမ်ကြောင့်ကနေပြီးကရောင်းအပေါင်းရှောင်းမွင်းပီခါရီမမွင်းပီခါရီလူတိမဟိအသူပေါင်းနေပြီကကိုဝမ်ကောင်ကောင်အပေါင်းဘတ်တို့အပရိလာကပါရေဒီကအပေါင်းကနေပြီကဇာရှိမလာခိုလာခိုခိုပရိပြီကလော်ပြီကကုညီတက်တယ်အခုလေးနေပြီကအပေါင်းတယောက်ဘရုံတရုံထပ်ပြီကတန်ခါဖွန်ပြီးလိုက်ပါရေဒီကအောင်တမန်နေပြီကလှပခန်းနဲ့ရေလူလပိုင်းအရေငောတော့စာအပေါင်းကိုအပြုံးကိုစီနဲ့စီကရိုလို့ဟင်ကပါရေအပေါင်းကျွန်တော်တို့နေပြီကဒေါင်ကရှိုင်းရာကပါဒေါင်ကရရှိုင်းတောင်ကရရှိုင်ရာကပါအကျွမ်းမရနေပြီကအရှိန်မမွင့်နိုင်လို့အကူကြီးလာတောင်းစော်ပါရေပိုင်ပရိုဗိုင်လာအပေါင်းကလေးနေပြီကလမ်းလျှောက်ကြီးကောင်းညုံမှန်သိလို့ကျွန်တော်တို့
ထိုင်ထိုင်လို့လော်လရိုက်ကတောင်ပါတခါတည်းယူလာပါလေဆိုပြီးကလူငယ်အရေတယောက်ကနေပြီးကရှီကိုတလှမ်းတွပြီးပြုတ်လိုက်ပါလေဒီခါအေးအေးကောင်းရောက်ဆိုပနိုင်နေပြီးအပေါင်းကလေးကတောင်ထက်ကိုတက်ထိုင်လိုက်ပါလေရောင်ရာတော့နေပြီးကရဖို့နှစ်ချက်တိလောက်ကားပါလေထူးဆန့်စာမနေပြီးကရောင်လူငယ်အရေတိစာလူရီတိစာနေပြီးကတယောက်နဲ့တယောက်စကားတလုံးလေးတော့မပြုတ်အပေါင်းစိုက်ထိမှနေပြီးကကောင်းစကားနေရေအရှိတရမနာဆိုပြီးကစိုင်းစားမိတ်ပါလေရေခါနှစ်ချက်တီလောက်အကရာမှာသူတို့ရာဇာနော့ကိုရာဇတ်ကိုနောင်းမင်းရေတရာလုံးနေပြီးကတိုက်စိုက်နေရတယ်ရာလီကောင်တိတ်တိတ်အိမ်တလုံးမှနေပြီးကအိမ်တလုံးမှမင်းရောင်ကိုမရပါရေရေကကျွမ်းရာအတိုင်းအတာရဒေအင်စာလူရတဲ့အိမ်ဖိုက်ဖို့မြတ်ရီလူများတိစံနေပြီးကအပေါင်းကာဇန်ကိုရောင်းအိမ်တော့ခိုးယူလာကပါလေလေယခာအိမ်မနေပြီးကပရင်စီပရင်ထောင်အင်ဂရီရခိုင်အိမ်ဖိုက်ပါတပြောင်းနေပြီးကတန်ပြောင်းခန်းကိုဝမ်းရခါအောင်တန်မနေပြီးကမှွင်ကန်လန်းဆန်းရီအနန်းတမျိုးကိုမနေပြီးကနန်လိုက်ရပါရှူမင်းလိုက်ရရယခာနေပြီးအပေါင်းကိုအသက်90အရွယ်ဝန်နေပြီအမျိုးသမီးတယောက်ကရောက်ပါအသက်90လောက်ဟင်ဖို့နေပြီမမကြီးတယောက်ကပါလေဘေးလက်ခေါင်ဘေးလက်ခေါင်အခန်းတော့နေပြီခေါ်လာပါလေရေကလူရေတိကနေပြီတပြောင်းရောက်ပါနေပြီတန်ပြောင်းခန့်မှာထိုင်လို့စောင့်နေကြရေရေခါဘေးလက်ခေါင်အခန်းမှာနေပြီးအသက်25နှစ်အရွယ်လောက်ဟင်ရေအွန်တိုင်းမှာနေပြီးလှပရှုံးမော်ရေအွန်တိုင်းမှာနေပြီးလှရေမမတ်ရှိတရားအမျိုးသမီးတရားအရှိမမွေ့နိုင်ပြီနဲ့အိုနေရေအိုညင်းတန်လို့ဟင်ပါရေရေကအမျက်မကအွန်အန်ဆိုပြီးရေအရှိငိုတန်ထွက်လာပါရေတံမြောက်ခိုင်းမှာထိုင်စောင့်နေရေအဖက်သေးလေးတော့နေပြီးကကောင်းပြိုလာပါရေရေကအရှိမနေပြီးဝါဝတောက်တော့ဝါဝရှိရှိုက်ကောင်းခနန်းရှိုက်ဖို့ကကောင်းကောင်းရေတအိမ်လုံးသားနေပြီးအပေါင်းကိုကောင်းကောင်းကျေးဇူးတောင်စကားတိပရိုဂရက်ရေ။ရောက်ပါကျေးဇူးတောင်ရေစဖက်ညပါရေပရိုဂရက်ဒီ။ရေခါနေပြီကဝင်းဖွားရေအရှိကုန်နေပြီကဝင်းဖွားပလီကအပေါင်းကနေပြီကငါအင်ပရဖို့ရအေးအရှိတိငါအင်ပရဖို့ရရပန်ပရိုလေးရေခါနေပြီရေခါရောင်းလူငယ်ရှိတိကအပေါင်းတန်ခေါင်ကြိုလာပါလားအင်ကိုနေပြီးမိုးလခပြန်ပါဖိကျွန်တော်တို့လေးသားနေပြီးအပေါင်းအတွက်အဲ့ရခေါင်းထပ်ပြီးပါရဒေမာနေပြီးတညာအဲ့လေးပါဆိုပြီးရောင်းလူငယ်ရှိတိကပြုတ်ပါလေလားအပေါင်းလေးနေပြီးခရီးကကောင်းညောင်းလိုက်တဲ့အတွက်ကောင်းတဲ့မိုးထမပြန်ဖို့သဘောတူလိုက်ပါလေမိုးသမပြန်ဖို့အေးကောင်းပါရေငါတို့မိုးသမပြန်ဖို့ရရေကအထေးမှနေပြီးလူရီရှစ်တဦးစာနေပြီးအပေါင်းကိုအိတ်ခန်းသစ်တို့ခေါ်လာပါလေလားအပေါင်းကလေးသားအပေါင်းကလေးတော့အိမ်ကလေးတော့ဂရီပန်အခန်းကလေးတော့ကကောင်းကြည်ပါလေအခန်းရနေပြီးကနန်ရန်လေးဖဲမှာနေပြီးကမြို့ဆိုင်ပေါင်းဆက်လို့ထောင်ရည်ဓာတ်ပုံဂရီတီကိုရှိတ်ဆက်ထွေရှိတ်ဆွေးထားပါလေလဲရောက်ပါအင်္ဂတောင်မွေရဂရီမာလေးတော့နေပြီးကအောင်တန်မနေပြီးကနူးညံ့ပြုတ်ပြောင်းနေပါလေလဲအခန်းထဲမှာဆိုလိုဟင်ကစကားနံပါတ်နေပြီးကစကားပန်းနဲ့ပါရေစကားပန်းနဲ့ပါမဖို့ပြက်နိုင်အနန်တမျိုးလေးတော့ရပါရေရောင်းအနန်ကောင်နေပြီးအပေါင်းစာအဲ့ရထဲမှာလေးလိုက်စာနဲ့ရှက်ရှောင်းပေါ့အဲ့ပါလက်ခတ်ပါရေရေကေကရာဆိုင်အောင်ရာဂနေပြီးကအဖို့တာဥကြောစာနေပြီးကထုံးစံအတိုင်းမိုးရှက်မိုးထားငေါ်ချက်တီလောက်ကပေါ့နေပြီးကအဲ့ရကထားလိုက်ပါရေမိုးမလောက်ခံသူမြတ်တဲ့အယုံထနွားရှိအမိုက်တီကိုကောက်ရပိုင်လောရဖို့နော်ရှိခလာဒီယာနေပြီကပပလူဆာဆာထွက်နေမှုပွန့်တိကိုဆောင်းရာတီမှာဇိုဇိုထားရလို့အလူရဲကောက်ကိုက်လာပါရေကေရောင်းအလောက်ကိုနေပြီကအဖိုးတသက်လောက်ဆော့စွာလောက်ဆော့ပလာစွာကရာပါပြေဒေနင်းလေးတော့နေပြီကအဖိုးတယောက်ဝမ်ရီအတွက်ရှမ်းရှမ်းနဲ့နေပြီကပစုတ်ကိုခေါင်းကရှုံလို့မှုကောက်ဖို့ထွက်လာပါရေကေရာတောင်ဖက်နိုင်ခရီလောက်လန်ရှောက်ဘရီခါလဲဆွေအမျိုးကြီးဟင်းရီရှောင်းဖဲနတ်တို့ရောက်လာပါ
ရေကေညောင်ပိုင်နေပြီကေအရှိကိုဝါလီဘရန်လောက်အကွာမှာလေလေကန်းတောင်ထက်မှာထူးထူးဆန်းဆန်းလူတယောက်လေးနေစာကိုတွေ့ရပါလေ။ညောင်လူစာနေပြီကေအသက်အဖောင့်အဖိုးနဲ့အပေါင်းကရာဇန်တာလောက်ဖိုက်နေအဖိုးကလေးတောင်နေပြီကေအပေါင်းကိုသူ့မှတ်သူ့လက်ကိုနေပြီကင်လို့ယောဝါဂိမတ်ရပိုင်ခလိုက်ခဏပြီးကန်တော်ထဲမှာအဲ့နေကမိုးလောင်ရထဖိတ်ဆိုပြီးကနှိုးလိုက်ပါလေလားရေခအပေါင်းလေးသားနေပြီးဘရုံဆိုနေပြီးကငေါခနေထထိုင်လိုက်ပါလေပရိခန်နေပရိကအဖို့ကိုကိတ်လိုက်ခါယောငါဇာကိုရောက်နေလေညာကနေပြီးကအဖို့သားကျူးကဘလောက်ရေဖို့ကောင်းရေဝါကီမရှောင်းကန်တော်ထဲမှာနေပြီးကတုံဆောင်ဆောင်လို့နေပြီးကမိုးလောင် ground down ထိအဲ့နေပြီးကဆိုပြီးကအူဆိုပါအောင်ရေပြီးကပြုတ်လိုက်ပါလေပြုတ်လိုက်ပါလေရေခါနေပြီးအပေါင်းစားညာကပြစ်ကုန်ခရရအဖက်အပြက်တီကိုအတွေ့ရတယ်ညာကနေပြီးဂျက်လူမျိုးတီခိုးဆောင်ခိုးယူလက်ခိုင်းစကိုခံလိုက်ရစကိုအပေါင်းကာဆန်ကလွေလို့တခါလူတယောက်လေးတော့တိတ်နေဖို့မဟုတ်ပါဆိုပြီးကဂျက်လူမျိုးတီအပိုင်း၌ကိုအင်မပါအဆုံးတက်လိုက်ပါလေဟောပြောင်းအက္ဆာကနေပြီးကအယောင်ရှီခဲကနေပြီးကကျွန်တော်တို့ဝတ္ထုသဖွယ်ဝတ္ထုပိုင်နေပြီးကကခရရအကောင်ရှိပါနောက်ပြီးကျွန်တော်တို့တက်ဂရီဝါကိုအတိမနပြီးကအဖို့ဆောင်အပေါ်ဆောင်ရောပရပခုခရီအကောင်ရဒီရခိုင်မဟင်ခရီအကောင်ရတစ်ခုဖိုက်ပါလေအကောင်ကိုနေပြီးကအေးမရောင်းအောင်တို့ဒါကနေပြီးကပူဆူရီသတ်သာဖိုက်ပါလေဟောပါကျွန်တော်ရဲ့အရှင်လေးတောင်းနေပြီးကတီခရွန်တောင်းဆိုဖို့အရှင်လေးရရှိလာပါပြီရောင်းကနဖဲလို့နေပြီးကတီခရွန်တောင်းဆိုနိုင်ဖို့တွေဖုံး၃ညငငငသုံးခါသုံးဆက်တဲ့ကို direct ဖုံးဖောင်းပြီးလာဖို့ပြပါရည်ကျွန်တော်နေပြီကအခုပိုင်းအယောင်ဟိုးအယောင်တုံးကနေပြီကအယောင်ခိုက်ဆက်ဆက်ကဖိုက်ခရီရခိုင်မနေပြီကရောက်ပိုင်းဂျက်လူမျိုးတိပုံပေါက်ခရီဆိုရီအကောင်ရှေကိုကျွန်တော်တို့နှစ်ထောင်ပြည့်ရဲ့ပြီးခရီကျွန်တော်တို့အမျိုးတိတွေတော့ဂရီနာနှိုက်တဲ့ဖလိုမျောလောင်းပါရည်ဆက်လက်ပြီးကဖုန်းနံပါတ်၃ညငငငသုံးခါသုံးဆက်တဲ့ကိုဖုံးဖောင်းပြီးလာပါမယ်Don't let it why I come a moño mai Você do tigre me mehine Bate me nur kai mai Twin lonely car o yonga sa ta mo kon nai au hi car kai ru ma po mya li car A gu ma ga mo pro cha na she bua ron no ra Sadam konai ahi kar kai ruma bo nyali ka Eku maga mu puja na shiwa ranara Ranara Dalizaba ko jyu ni kang ya Au pare Dalizaba kong pare ဆုခရတဇံဆိုတာအပျော်ဆုံးခရီးတခါတောင်းရပါလားဆုခရတဇံဆိုတာရေအပျော်ဆုံးခရီးဟုတ်ပါရဲ့ဟုတ်ပါရဲ့တနခရတဇံပိစောထရေပျော်ဆုံးခရီးပါနာဟုတ်ပါတယ်အတီခေါင်တောင်းဆိုရေကိုရှင်နာမကတရုတ်နိုင်ငံကွမ်တုံမြို့ကအညောသဘဲနဲ့ပဲကြကြကြတော့ဟာလို့ဒီမှာဖိုးမှာအခုနေမကန်းရသင်္ကြန်ကျွန်တော်အခါတောင်းတော့လောဖုန်ခါရေဘမစီနေလိကျဟုတ်ပါရဲ့ရောင်းကနေဒီ
အလုံးမြတ်ဇတိလေးပါပဲနေမကောင်းဇတိလေးအကောင်အမျိုးမျိုးကောင်းပါရဲ့နဲ့ဟုတ်ပါတယ်အစ်တီခေါင်းနေပြီကတောင်းဆိုရရရေရှက်ရှိကကျွန်တော်ကအဝေးရောင်းနေဒီကမ္ဘာမှာတိတော့ပါဘောရခိုင်တို့ငါသားဒီအဝေးရောင်းနေရေဟုတ်ပါတယ်ကျွန်တော်နေပြီကတနက်နေထောက်လုံးပြီးလိပါမယ်နော်ကျေးဇူးတင်ပါတယ်ဟုတ်ပါတယ်ကျေးဇူးတင်ပါတယ်တော်ပါရီတလီဇောပါအဲကိုတင်းတော့တော့ဆောပါကိုဇတိခေါင်းတောင်းဆိုပါဖို့လေမာထွန်းတင်းဆိုတော့ရဲ့အူရောင်းကြပါအကိုမြတ်ထွန်းတင်းဆိုထရီအဝီရောက်တာဟုတ်ပါရဲ့ဟုတ်ပါရီဒီခေါင်းတောင်းဆိုရီကိုရှင်နာမည်ကကျွန်တော်နာမည်ဦးသွန်းလိုက်ပါအကိုဦးသွန်းလိုက်ဒါကနေပြီးတောင်းဆိုပြီးစားပါလေ။အော်ဂူဂါမလေးရှားဂျိုဟိုကပါကော။နင်တော့တော့တော့မနေစားကြည့်ကြပါကပါ။ဂျိုဟိုကပါနော်။နင်တော့တော့မနေစားစီ။စားစီရပါကော။စားစီပါနော်။စားစီပါကော။စားစီ။ဟုတ်ပါရင်အစ်တီခေါင်ကိုတောင်းဆိုရရေ။ကန်သရှိရှိကအော်ရာဂအမိဖတ်ဒီကိုအောင်မင်းတပြေးရလို့ပါကိုဘောရခိုင်ဒီကိုကန်သာကြည့်အခုရောင်းနေဘောရခိုင်ဒီကိုကန်သာကြည့်လေးနောက်ဆောင်ကြည့်လို့ပါရာဂအမိဖတ်ဒီကိုတတိယလို့ဟုတ်ပါရဲ့
ရာဂမင်းဖတ်ဒီကိုသတိရလို့နောက်ပြီးကေကိုရခန်ကိုရခန်တော့ဒီလိုအလုပ်လုပ်တော့ဆိုတယ်လို့ပါအေးဟုတ်ပါတယ်ကျွန်တော်နေပြီးကေမကရာရှင်မှာထောက်လောင်းပြီးလိုက်ပါမယ်ဟုတ်ပါတယ်ကိုကျေးဇူးတော်ပါကျေးဇူးတောင်းပါတယ်ခေါင်းတောင်းဆိုမှုအစီအစဉ်မှာနောက်ထပ်တီခေါင်းတစ်ပုတ်ပဲလက်ခံပြီးလို့ဖိုက်ပါရီ။ဟုတ်ပါရောဆက်သွယ်ရဖို့ဖုန်းနံပါတ်က3999933 6ကိုဒိုက်ရိုက်ဆက်သွယ်ပြီးဖုန်းခေါ်ဆိုနိုင်ပါရီ။နောက်ခတီခေါင်းတစ်ပုတ်ပဲလက်ခံဖို့အစီအစဉ်ဟင်ပါရ fan 1.9MHz ရခိုင်တိုင်းဟောင်းသားဘာသာအစီအစဉ်ရရရင်ကြည့်မှုနဲ့ရှိခိုက်သမိုင်းအစဉ်လားဖုန်းနံပါတ် 3999 9383 6
တရိစပါဆက်လက်ပြီးကျွန်တော်တို့တောင်ဆူထားရတီခရွန်စီတီကိုထောက်လွှမ်းတောင်ဆက်ပြီးလာဖို့ရှိနေရောက်ရှိလာပါပြီပထမအဆုံးခန်းစားနာစနာပတီခရွန်ကစုခရတဆောင်တီဆိုထားရအပျော်ဆုံးခရီဆိုရတီခရွန်ကိုတောင်ဆူပြီးတာပါတယ်အတီခရွန်နေပြီးကတရုတ်နိုင်ငံကွမ်တုံမြို့မှာရောက်ဟင်းနေရယ်ကိုအေးလွန်တန်ကကျွန်တော်တို့ပိုင်အဝိကိုရောက်ဟင်းနေရတယ်ညီကမောင်နှမတီနာဆောင်ဖို့အတွက်ဆူပရီကတောင်ဆူပြီးတာစဖိုက်ပါတယ်ခန်းစားနောက်ဆောင်ကြေးကပါမယ်ဆလဘီကခန်းစားနာဆောင်မတီခရောင်းကနာထိုင်သိသိဆိုထားရအဝိရောက်ပါဆိုရတီခရောင်းကိုမလေးရှားနိုင်ငံဂျိုဟောမရမှာရဟိနေရဲ့ဦးတန်းလှန်ကကြောက်တော်မလို့နဲ့တာစီမာဟဲ့ရမိဖာတီကိုတတိယလို့ဆိုပြီးကတောင်းဆိုထားရပိုင်ကိုပိုင်နေပြီကတုတ်ပိုင်နေပြီကအဝိမှာရဟိနေရတဲ့ရခိုင်သူရခိုင်တတိအလုံးနာဆောင်ဖို့အတွက်ဆိုပြီးကတောင်းဆိုပြီးတာစဖိုက်ပါရခန်းစားနာဆောင်ကြေကပါမယ်
ဒါပါကျွန်တော်ရဲ့ရခိုင်တိုင်းရောင်းသားဘာသာစီဆောင်လေးမကရေရှင်မှာ Breeze on Love ရဲ့ Fire Dragon နဲ့ Apina Sounding Guide ဒီ Crowley Town ဆိုပြီးကြတဲ့မျိုးတွေကိုအမတိုင်းမှာကျေးဇူးတောင်ပါတယ်။နောက်လာဖို့တလုံးလာနဲ့ Time Center ရှင်ညစာတော့ငောနာယီကနေ Crown Night ရှင်မှာပြန်လို့送တိကပါမယ်။ရခိုင်တိုင်းရောင်းသားဘာသာစီဆောင်ကိုထောက်လွန်တောင်ဆက်ပြရလူကကျွန်တော်စင်မျိုးဖိုက်ပါတယ်။ဒါလေးဆိုပါလပ်ရီဒီယိုအဖန်တရားနိုင်တာသမငါမီကဟက်ရခင်တန်ယောင်းသောဘာသာအစီအစဉ် UAL ရန်ကြီးမှုနဲ့ရှိခိုက်သမိုင်းအစဉ်လားဖုန်းနံပါတ်399 93 3 8 8လပ်ရီဒီယို FM တရားနိုင်တာသမငါတိုင်းသားကြမှာရင်းနှီးပညာပေးရေးအစီအစဉ်แบบเรดิโอ 102.5 เมกะเฮิรตซ์วิทยุเพื่อสุขภาพและการเรียนรู้